อาลองดาลิสวาบาเสียเจ้าจีดาทาเรอัจฉินิสิปวยสุเรเวทิโรลิตะปกุแผ่ปยาบยาสิเคะเหมียวอัจฉินิสิปวยตัตติยะเหมียวนี่มาเลตะมองดอจีกูคารายแก่ตุเวนตองจิงตีไลติเยเปมิญรอบูฉอกยอกเลคารายแก่ตุเวนปูมูเปญนาอิยาอีสันอินอตุ မြင့်ကိုစီနှင့်ရောက်လာ၍ဝင်းတကားဝတွင်စောင့်နေကြသည်ဘုံမူသည်လည်းခရိုင်းကဲ့သို့ပင်ကျင်းအားတော်သခင်ကြီးကိုနှုတ်ဆက်၍ယာယီဆိုင်တော်လေးကားမှဆင်းလာသည်ထို့နောက်မြင်းစီ၍တတ်တော်များကိုလှည့်လေကြည့်ရှုသည်ထို့နောက်အေယာရီမျက်စိမှာမြင့်လေရှိအင်ပြောကျွန်းသို့ရွှေလောကားဖြင့်ကူးသည်ထို့နောက် အင်းပြောကျော်ရီဒက်ခန်ယာယီနန်း၌ဆန်နေတော်မူသောကေတုမရီတောင်ငူပင်မင်းတရားရွှေကြီးထံအခစားဝင်လေသည်ကျင်းအားတော်သခင်ကြီးသည်လည်းခရိုင်းကဲ့သို့ပင်အင်တော်လေသာပြတင်းကိုပေး၍မိမိ၏အဆောင်တော်သို့ပြန်လာသည်တို့ရတွင်ခရိုင်းနှင့်မတူတမေးလောက်ဆက်တော်မူရမည်အစားရေမိုးတုံးတတ်တော်မူရန်ဝယ်လဲတော်များကိုချွတ်တော်မူသည် ချွေရင်ရန်ရွှေတော်အချို့အားအနီးအနားရှိတောင်ကုန်းပေါ်ကစေတီတို့အဖူးအမျော်သွားဖို့ဖျားသွားကြောင့်တဲ့အဝယ်များကိုဝစ်စင်ပြီးစင်နှင့်ကြစီရန်နှိုးဆော်လိုက်သည်အလုံးပြကြပါပြီတခင်ကြီးမာကပြီးတော်မူမူသည်ဂျေးမုံပြင်းရှိဝဲသူ၏မဟာနဖူးကိုလည်းအနှဲငယ်လှလိုက်ခြင်းသည်စေတီ၌ပန်းပူဇော်ရန်ပန်းပရိဒါကိုလည်း သူကိုယ်တိုင်တည်လိုက်ခြင်းသည်သူ၏လေတိုင်း၌အတန်ငယ်ထူပိနေသောနဒါဇကိုလည်းညှိလိုက်ခြင်းသည်စေတီ၌တွင်လွန်ပူဇော်ရန်ကြာတင်ငန်းကိုလည်းသူကိုယ်တိုင်ရွှေမုံမှန်ချေလေလိုက်ခြင်းသည်ရွှေဝါပိရှင်းဘဝကိုခြုံတန်း၍တွားရလင်ကောင်းပြီလားယိုယိုဖြူးဖြူးစင်စင်ယတိဘဝနှင့်သာတွားရလင်ကောင်းပြီလားဟုလည်းအတွေးနှခွာဖြစ်နေသည်သည် သူအခိုက်တွင်အဝေးမှမိလာသောမြင်းခွာတန်တို့သည်အိမ်တော်ဝင်းဝါ၌ရုပ်ချည့်ရွေတိတ်သွားသည်တခင်ကြီးသည်တွေ့ဝင်စင်းစားနေရာမှအိမ်တော်ပြတင်းစီသို့သွားသည်တကားရွက်တစ်ချက်ကိုအသာလှမ်း၍ကြည့်လိုက်သောအခါဘယင်းနောင်ကိုမြင်သည်ဘယင်းနောင်သည်ဝင်းဝါတွင်ဘူးချောက်ရောက်နှင့်စကားပြောနေသည်ထို့နောက်ဘူတယောက်ထံမှပရပိုက်တစည်းကိုလှမ်းယူလိုက်သည် ထို့နောက်မြင်းပေါ်မှာဆင်း၍အိမ်တော်ပေါ်သို့တက်လာသည်ခရိုင်းနေများမှာဆိုရင်မူးကြီးဆုတ်ဆုတ်ချုံမှပြန်လာတော်မူတယ်ဒီနေ့မှာဘုရားဖူးတော်ရအောင်စောစောပြန်လာတော်မူပါလို့မှားထားပြန်တော့လဲအင်မတန်ဆောလွန်နေပြီတော်တော်ခက်တယ်မောင်ဘုရားပဲဟုတခင်ကြီးသည်တကူကြားမိတန်လိုက်သည်တို့ရတွင်ဘင်းအောင်ရောက်လာတော့အခါတခင်ကြီးသည်ပြုံးနေသည် ဘုရင်တော်သည်အနှဲငယ်သာပြန်ပြုံးနိုင်၍ပရပိုင်များနှင့်တကွာလျောင်းတော်ဦးအဆောင်သို့တန်းသွားတော်မူ၍အတွင်သို့ရောက်ခါမှာတခင်ကြီးအားလှမ်း၍ပြောသည်မောင်မောင်ခင်ခင်နှင့်အတူလိုက်နိုင်မည်မထင်ဘူးခင်ခင်တပါးလေးကြွားပါဝင်းတော်မူကိုခေါ်သွားပါခင်ခင်တခင်ကြီးသည်လောင်းတော်ဦးအဆောင်တွင်သို့ဝင်လာ၍ဘုရင်တော်အပါ၌ရက်၏ဘာဖြစ်လို့ မောင်မောင်တို့စီရီမားနေပြီခင်ခင်။တုံးရက်တစကန်းချနေတဲ့အချိန်အတွင်းမှာအင်းဝပရင်တူဟန်ပွားရောအုံးပေါင်ခုံပိုင်းရောပြည်မင်းကိုကူညီဖို့စစ်ကူရောက်နေနေကြပြီ။အခုပြည်မင်းရဲ့ကုန်းတက်ဟာအင်အားကြီးတဲ့အကြီးနေတော့မောင်မောင်တို့ကအောင်းနိုင်ဖို့ခဲရင်သွားပြီ။သူ့ကိုတိုက်မယ်လို့မောင်မောင်တို့စစ်ချီလာကြတဲ့ကိစ္စမှာ သူ့စစ်ကိုမတွေ့ဝံမဲ့တိတ်တဆိတ်ဆုတ်သွားရမယ်ဆိုရင်ရှက်စရာကောင်းလာတဲ့ခင်ခင်ဘယင်းနောင်သည်တွေ့နေ၏တခင်ကြီးလည်းတွေ့သွားသည်တွေ့နေရမှဘယင်းနောင်သည်ပရပိုက်တဆူကိုဖွင့်ကြည့်၏တွေ့နေရမှတခင်ကြီးသည်ပွင့်သောပရပိုက်ချက်ကိုလိုက်ကြည့်သည်ပရပိုက်ချက်ပေါ်တွင်အေယာရီမြက်ပုံအရှိဘယ်မြက်ကန်း၌ပြည်မြို့ပုံပြည်မြို့၏အောင်နာတွင် ဘင်းနောင်ဤတန်စခန်းပုံတန်စခန်းနှင့်တလွဲခုံနေရာအရာရီမြက်အလဲတွင်အင်းပြောကျွန်းပုံတို့ရေးဆွဲထားသည်ကိုမြင်သည်
ဘုရင်နောင်ကဆက်၍ပြောပြန်သည်မှာသူတို့ရဲ့ရေတက်ကတော့ကုန်းတက်လောက်အင်းအားမကြီးလာဘူးနှုတ်ပြီးတဲ့မောင်မောင်တို့ရဲ့ရေတက်ကရေစံတက်ပြီးတိုက်ရမယ်ဆိုတော့သူတို့ကတပန်းသားနေကြပြန်လာပဲမောင်မောင်တို့ကဆုတ်သွားဖို့ဆိုရာမှာဘွားရှင်ထီထီကသဘောညီအောင်မောင်မောင်ကညီဖို့ခက်တယ်တေလူတေသေးတော့သူ့ရေတက်နဲ့ဆက်ဖက်ရမှာမောင်မောင်ကြီးနဲ့နိုင်မယ်ခင်ခင် တခင်ကြီးသည်ပြပိုက်ကိုလကောင်ဘုရင်တော်၏ခိုင်ခင်သောမိယုကိုလကောင်ကြည်လျက်မျက်ရည်ရွယ်လာသည်ဘုရင်တော်သည်ကင်းတူကင်းရှိစစ်အထောက်တော်များထံမှဆက်သာလိုက်သောလျှို့ဝှက်စားများကိုဖျက်ရန်တက်လွန်တော်သို့သွားသည်တခင်ကြီးသည်ဘုရင်တော်အပါမှမခွာလူတို့ရတွင်သူ၏မျက်ရည်စကိုဘုရင်တော်မြင်မိဆိုသောကြောင့်သူ့အဆောင်သို့ပြန်သွားသည်ဆိုင်တော်တဆောင်လုံးသည် တိတ်ဆိတ်ငြိမ်သက်နေသည်နေမင်းသည်အနောက်တွင်၌တရွေ့ရွေဝင်၍လာမင်းသည်အရှိတခွင်မှပေါ်လာစပြုလိမ့်မည်တခင်ကြီးသည်ပွဲတော်ဆောင်၌တည်တီးချူချင်းပွဲတော်အုပ်ကိုတင်လိုက်ရ၍ထမင်းဟင်းလျာပွဲတော်အုပ်နှင့်ပင်ကျင့်ဘက်တော်ဘုရင်တော်ကိုစောင့်မျှော်လျက်နေရပေ၏ဘုရင်တော်သည်လျောင်းတော်ဦးမှထွက်မလာနိုင်ဆေးရည်ကိုသာတွေးနေဟန်တူသည် တခင်ကြီးသည်စိတ်မအေးနိုင်သူ့အဆောင်သို့ပြန်သည်ထို့နောက်တလွန်တော်ပေါ်တွင်လဲလျောင်း၍သူလဲဘုရင်တော်၏စီရေးပြဒနာကိုတွေးနေသည်အတန်ကြာသောအခါမောင်မောင်ဖျားခင်ခင်ကိုကဲပါအောင်ဖျားဟုသောတခင်ကြီး၏အတန်သည်နှစ်ကြိမ်သုံးကြိမ်စဉ်၍တခင်ကြီးအဆောင်မှမိထွက်လာသည်စီရေးနိုင်သာဆက်ရောက်နေသောဘုရင်တော်သည် အထိတ်တလန့်ဖြစ်၍တခင်ကြီးအဆောင်သို့တဟုန်ဒီပြေးဝင်လိုက်သည်သူ၏ခြေတို့သည်တစုံတစ်ခုကိုတိုးမိ၏တိုးမိသည်နှင့်တပြိုင်တည်းရှေ့သို့အားလွန်သွားလေသည်တို့ရတွင်တခင်ကြီးသည်အဆောင်ကန်းအတွင်ပဲတကားဝအနီးကနန်းရံကွယ်မှရုတ်တရက်ထွက်၍ဘုရင်တော်ကိုစီးကျူးပွေယူထားလိုက်သည်သတိထားတော်မူပါမောင်မောင်ခင်ခင်ပါဟင် ကြည်စေဖို့အခါမဟုတ်ပါဘူးခင်ခင်ဘုရင်တော်သည်မျက်နှာထားနှင့်တခင်ကြီးကိုကြည်သည်ဖွေယူထားရသောတခင်ကြီး၏လက်တုပ်ကိုလည်းဖြုတ်ချလိုက်သည်ခင်ခင်ကိုအပြစ်တင်မစောပါနဲ့အောင်မမောင်းခင်ခင်မှာရှောက်เสียရှိနေလိုပါတလွန်တော်စီကိုကြွတော်မူပါအောင်တခင်ကြီးသည်တလွန်တော်ချင်ရင်၌ဒုဒုခါစားလျက်ဘုရင်တော်ကိုတလွန်တော်ပေါ်၌စံနေတော်မူစေသည်ဘုရင်တော်သည် တခင်ကြီးကိုမြတ်တော်မခက်ဖဲကြည်နေသည်ခင်ခင်ဟာမောင်မောင်အတွက်တနေကင်းလုံးတညနေလုံးစိတ်မအေးပါသို့တော်လဲနောက်ဆုံးကြတော့မောင်မောင်ကိုဒီအဆောင်တော်မှာခင်ခင်ဖူးတွေ့နေရပြီမောင်မောင်ပြေးဝင်လာစဉ်ကအဆောင်ကန်းတကားဝါမှာခင်ခင်ကန့်လန့်တားထားတဲ့ပိုးဘွားတန်းကိုမြင်ခဲ့ရဲ့လား ဘုရင်တော်သည်တကားဝါကပူပွားတန်းကိုလှမ်းကြည့်လိုက်သည်တခင်ကြီးသည်ချိုးပြုံးသောမျက်နှာဖြင့်ပြောပြန်သည်မှာမောင်မောင်စဉ်းစားတော်မူပါဥပမာပြည်မျိုးကရေတက်ဟာလျောင်းတော်ဦးစေအေးကိုသာတွေးနေတဲ့မောင်မောင်ဆိုပါတော့နောက်ပြီးတော့အင်ပြောကျွန်းကမောင်မောင်တို့ရေတက်ဟာမောင်မောင်ကိုဖူးတွေ့နေခြင်းနဲ့ခင်ခင်ဆိုပါတော့ဒီတော့အခုခင်ခင်စင်သလိုခင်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  တော်ပြီတော်ပြီဘုရင်တော်၏မျက်နာသည်ချက်ချင်းကြည်လင်းလာသည်ဘုရင်တော်၏လက်ယုံသည်ချက်ချင်းပင်တခင်ကြီးကိုတလွန်တော်ပေါ်သို့ပင့်ယူတော်မူသည်မောင်မောင်ပြီကရေတက်ကိုနိုင်မီခင်ခင်အင်းတော်ကသာစောင့်ပြီးတည်နာနေပေတော့ဒီညတွင်ချင်းစေရေးကိုစီရင်တော်မယ်ဟုမိန်ပြနာဘုရင်တော်သည်မေတ္တရာရွှေတီဆန်တော်မူရာဖြစ်သောအေယာရီမြက်လေရှိ အင်းပြောကျွန်းသို့အစောတလျင်သွားလေသည်တကောင်နီးနီးလောက်တွင်အင်းပြောကျွန်းမှာရွှေလော်ကားနှစ်စီးသည်တိုက်လီအချွေရံမပါဘဲပြည်မြို့စီသို့တိတ်တဆိတ်ဆန်းတက်သွား၏ပြည်မြို့နီးသို့ရောက်သောအခါစီမောင်းနေခရာတို့ကိုတပြိုင်နက်တီးမှုန်လိုက်ကြသည်စီတန်နေတန်မောင်းတန်ခရာတန်တို့ကြောင့်ရုတ်တရက်လန့်နူလာသောပြည်ရည်တတ်သည် လက်ဦးတွင်အံ့အားသင့်နေ၏လှေတက်မပါသောမေတ္တရာရွှေကြီး၏
ลอกานันติราตอคาปี่ไตเลโลติโทนิฉวะ่ยล่อกานะเซนสีโตอะเพียงไลจาติชวยล่อกานะเซนติหนอกเปียนแลยล่อเปียนส่งยาติลายาวูวินออดတွင်ชวยล่อกานะเซนติตุริยาตะมีล่วยชีกะปี้จาอิปี่ไตเลโลติบะลูตันเฮ่ล่วยหนอกกะไลจาติ အေရရီမြေတယုတ်တွင်ရွှေလောကနှစင်းနှင့်ပီတိုက်လေတို့သည်တခါတရံအလွန်ကွာသွားကြ၏တခါတရံအလွန်ကက်လာကြသည်ရှေ့ကပြေးရင်နောက်ကလာရင်နောက်ကလာရင်ရှေ့ကပြေးရင်ကွာသွားရင်ကက်လာရင်ကက်လာရင်ကွာသွားရင်အင်းပြောကျွန်းနှင့်နီးလာကြသည်ထို့နောက်အင်းပြောကျွန်းကိုလွန်သွားကြသည် ရွှေလောကနှစင်းသည်အစဉ်အတိုင်းချောချောမောမောဆုံသွားနိုင်ကြ၏ပြည်ရဲ့ကတိုက်လီတို့ကချောချောမောမောဆုံမသွားနိုင်ကြအေရရီမြေကန်လဝဲလက်ရနိုင်မှောင်ရိတ်ခိုလျက်ဆောင်နေကြသောဘုရင်နောင်တိုက်လီတို့၏ဝကောင်းထူတိုက်ခိုက်ခြင်းကိုခံလိုက်ကြရသည်ပြည်ရဲ့မရှုမလပြက်ရလီတော့သည်နောက်တစ်နေ့ညနေနေညို့ညို့အချိန်တွင်ယာယီဆိုင်တော်မှ အတန်ငယ်အလန်းဝေသောတောဆက်တောင်မူစာပေါ်ရှိစီရီရင်မြေ၌ဘယင်နောင်နှင့်တခင်ကြီးတို့သည်ဖျားဖူးပြကြလိမ့်မည်ထို့နောက်အင်မျောကျွန်းပဝင်းခြင်းအေယာရီမြေရေပြင်စီတို့လမ်းမျောရှူစားတော်မူနေကြသည်မောင်မောင်စီရီတော်မြတ်မှာခင်ခင်တိုင်တဲ့ဆူတောင်းပြီးပြီမမောင်စီကလည်းဆူတော်လက်တော်များတောင်းရလျော်မည် မတောင်းမဲရနိုင်ပါတယ်ခင်ခင်မောင်မောင်တို့ဟာပြည်ရဲ့တက်ကိုခင်ခင်ကြောင်အောင်မြင်ခဲ့ကြတာပဲအိုးမောင်မောင်ဘုန်းလေးယုံကြောင့်သာပါနှုတ်ပြီတဲ့ဆုတော်လက်တော်ကိုတော့တောင်းရလိမ့်မယ်လူဒီကိုမိမ့်ပါခင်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 ကျေနဲ့လောက်အောင်မောင်မောင်အသက်ကိုဆွန့်စရာရှိရင်ဆုံးပြီးပေးပါမယ်မောင်မောင်ဟာဆေးရဲအတွက်ပင်အသက်ကိုဆွန့်လို့တဲ့မောင်မောင်ပဲ ခင်ခင်တလောက်နဲ့ပေးခြင်းနဲ့နိုင်ပါမလဲခင်ခင်တောင်းမယ်စုကအသက်ကိုစွန်ပြီးပေးရတာထက်ခက်လိမ့်မယ်ဘယ်လိုစုမျိုးပါလဲခင်ခင်မနေ့နေ့လေကားခဲ့သူပင်လှပါကြော်ရှင်းနေသောတခင်ကြီးကပြုံး၍တောင်းလိုက်သည်စုကဇမူဒီပါမြေအပြင်ဝဲတခင်ကြီးတပါးတည်းကသာချစ်မြတ်နိုးတော်မူစေခြင်းပါတယ်မောင်မောင် ကန္ဓာလောကအေပီ1938ခုနှစ်နားဆင်ပေးခဲ့ကြတာအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ